Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့သတင်းလေးကတော့ဒီဘကိုးဆရာတော်ကြီးကဒီအာနာသိမ့်မှုကိုစန့်ကျင်တဲ့ဆရာတော်တစ်ပါးဖြစ်တယ်ဆိုတဲ့အကြောင်းကိုဒီတက်တင်တူကပြထားတဲ့ဗီဒီယိုဖိုင်တွေရဲ့ဒီရဲ့အကြောင်းကိုဆွေးနွေးထားတယ်ပေါ့နော်ဒီဆရာတော်ကြီးကိုပစ်ခတ်လောက်ကျန်တာကတမင်သက်သက်များပေါ့နော်စစ်ကောင်စီကလောက်တာလားဆိုတဲ့ဟာကိုပြည့်မြတ်ကျော်အနေနဲ့ပေါ့နော်အာပြောထားတဲ့ဗီဒီယိုဖိုင်တွေကျွန်တော်ကြည့်ရန်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီဆရာတော်ကြီးကစစ်ကောင်စီကိုဘယ်လိုမျိုးစန့်ကျင်တယ်ဒီတော်လှန်ရေးဒီပေါ့နော်အာဏာသိမ်းမှုကိုဘယ်လိုမျိုးစန့်ကျင်ထားလဲဆိုတာကိုသူမိန့်ထားတဲ့ဟာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်ကြည့်လောက်နော်နေ့ကပြန်တော်မူသွားတဲ့ဘကိုးတိုင်းဝင်းနေမိတာရီကိုကြောင်းတိုက်ဆရာတော်ဗဒန္ဒမုနိန္ဒာဘီဝန္တာဟာဆရာနာသိမ့်မှုကိုလူတိရှင်ကြားဆန့်ကျင်ကန့်ကွက်ခဲ့တဲ့စာပေကျမ်းငယ်အကျော်အမော်တန်ခါတော်တစ်ပါးဖြစ်ပါတယ်။တက်တော်88နှစ်ဝါရော58ဝါရှိပြီဖြစ်တဲ့ဝင်းနေမိတာရီကိုကြောင်းတိုက်ဆရာတော်ရေးသားခဲ့တဲ့ရှင်းတန်းတွေနဲ့စာပေကျမ်းငယ်တွေဟာပရိယတ္တိစာပေကိုလေးလာသင်ယူနေတဲ့မြန်မာနိုင်ငံကတိမ့်နဲ့ချီတဲ့စာသင်သားတန်ဃာတွေမဖြစ်မနေလေးလာဖတ်ရှုရတာကြောင့်ဆရာတော်ဟာဗုဒ္ဓသာသနာအတွက်ကျေးဇူးကြီးတယ်လို့ဆိုနိုင်ပါတယ်။လက်ရှိတိုင်းပြည်ရဲ့အခြေအနေတွေကိုကြားနေအဖြစ်ခံယူထားတဲ့တန်ဃာတို့ကြားထဲမှာတော့ဆရာတော်ကြီးပြန်တော်မူသွားတဲ့သတင်းကတုံလုံး၆ချားပွဲရာဖြစ်ခဲ့ပါတယ်။နိုင်ငံရေးနဲ့လုံးဝမပတ်သက်ခဲ့တဲ့ဆရာတော်ဟာ2021ဆရာနာသိမ့်မှုကိုကန့်ကွက်ကြောင်းလူသိရှင်ကြားထုတ်ပြန်ခဲ့ပါတယ်။ဆရာနာသိမ့်မှုဟာတိုင်းပြည်နယ်လူငယ်တွေရဲ့မျောလင်းချက်ကိုရိုက်ချိုးဖျက်ဆီးလိုက်တာလို့ဆရာတော်မုနိန္ဒာဘီဝန္တာကဥဆောင်လက်မှတ်ရေးထိုးပြီးအနည်းစုသောအခြားတန်ဃာတွေနဲ့အတူ2021ဖေဖော်ဝါရီလ10ရက်နေ့ကထုတ်ပြန်ခဲ့တာပါဆရာတော်ဟာဆရာနာသိမ့်မှုကိုလက်မခံသူဖြစ်တယ်ဆိုတာသူဟောပြောတဲ့ဒီမိန့်ကြားချက်တစ်ခုကိုကြည့်ရင်လည်းသိသာပါတယ်ဒါကြောင့်မို့လို့နှလုံးသားတွေကိုတရားတွေမရောက်တဲ့အတွက်ကြောင့်မို့လို့အားလုံးဒီနေ့တွေ့နေကြုံနေရတဲ့အလွန်ဆိုးရတဲ့အခြေအနေကိုအားလုံးပဲတွေ့နေကြုံနေကြရတယ်အကုန်လုံးပဲနှလုံးစိတ်ဝမ်းမအေးချမ်းကြအောင်ဘုန်းကြီးတို့ဆိုရင်နေသာတပလင်ညာကဆိုတာလိုပဲကိုเจ้าကိုနေပြီးတော့ကိုစာလေးကိုချပြီးတော့အေးစိတ်စိတ်နေလို့ရတဲ့အခြေအနေပါပဲဒါပေမဲ့လည်းပဲအပြင်မှာတွေ့ကြုံနေရတဲ့ဒကာဒကမတွေနိုင်ငံသူနိုင်ငံသားတွေတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခတွေတောကတွေကိုတွေ့ရမြင်ရတဲ့အခါမှာမခံစားနိုင်စိတ်ထဲမှာတော်တော်ကိုပြင်းပြင်းပြပြတောကဝေဒနာခံစားရပါတယ်။ကဲဒါတော့เนาะဒီဆရာတော်ကြီးကအာနာသိမ့်မှုကိုစန့်ကျင်နေဆိုတဲ့ဟာကိုဒီသူတရားဟောတဲ့ချိန်မှာပေါ့เนาะမှိန်ထားတဲ့ဟာလေးပေါ့เนาะ။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะကိုလူမြတ်ကျော်ပြောထားတဲ့ဗီဒီယိုလည်းတစ်ချက်တော့ကြည့်လိုက်အောင်เนาะ။ဒီဟိုကဲတော့ကိုဆွေးတောကရောက်နေကြားရပါတယ်။ Smiling မာတော့ဝီဇယတေဒီကူဆရာတော်ဖျားကြီးလက်အတန်မထွက်နိုင်။ဒီကဝနာဗုဒ္ဓဘာသာမြန်မာနိုင်ငံတော်မှာယဟန်ရှင်လူยะฮะตังกาบอญาติเสียรีตีนะเชบอ4 5 3รอบขึ้นละだใบเมนายรอตังกานาก็ถ่วยเสียรอตบสิดะกะตะตะเนปิไลเปลี่ยนตัวอะลองตีบิดาเฉยนี่ดิโกรอะทุอเจเฉ่ปิยอไม่เปียวหลุดอดีนี่ญาตะมีอยู่เจชิชิสิดะกะปิขัดขึ้นลีดล่ะสวยမတင်ကချက်တန်တရားဖြစ်ပေါ်ရချက်တစ်ချက်ကိုကျွန်တော်အရင်ဆုံးပြောမှာဖြစ်ပါတယ်။ဒီနေ့ညမှာတော့ဘကောဝီနီမိတ်တာချုပ်ချန်ပီယံအကျော်အမော်နိုင်ငံတော်တန်ခါတာကဖွဲ့ဆရာတော်ကြီးရဲ့ဆရာတော်ကြီးကိုစစ်တပ်ကပြစ်ခတ်ခံလိုက်ရတယ်ပြစ်ခတ်ခဲ့တယ်ပြစ်ခတ်ခဲ့တယ်။နောက်ဆုံးခြေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါ။ Okay စစ်တပ်ကတမင်ရည်ရွယ်ချက်ရှိရှိပြစ်ခတ်လာဒီကြညာကြစင်းရင်ငလာပိုင်းနှစ်ထောင်နှစ်ဆက်တခုနေမှာဝင်းနီမိတ်တိုင်ကြောင်းတိုက်အပေါင်းကြောင်းတိုက်ပေါင်းဆက်တခုကစစ်အာဏာသိမ်းမှုကိုပြင်းပြတဲ့နဲ့ဆန့်ကျင်ကောက်ွက်ကြောင်းတင်ညာချက်ထုတ်ပြန်ခဲ့ဘူးတဲ့ဒီချက်ကြောင့်မစစ်တာဒီရွယ်ချက်ရှိရှိပြစ်ခတ်လေသလားဆိုတဲ့အချက်ကိုဒီတော့ကဗုဒ္ဓသာသနာတော်နိုင်ငံဖြစ်တဲ့မြန်မာနိုင်ငံကယဟန်တန်ကအပေါင်းကထဲ့သွင်းစဉ်းစားတွက်ချက်နိုင်ရင်ပြင်ပြခြင်းရန်ရှိကြောင်းသားပေါင်းနောက်တဲ့ဗီဒီယိုဒီမှာတော့ဘောလင်ပေါ်မှာဘောတော့ခုကလင်ကကြည့်ကလီကမာကောင်တွေက PDF ကလုတ်တယ် PDF ကလုတ်တယ်ဆိုပြီးတော့ဘဇက်နဲ့ဖင်နဲ့မှားပြောနေတဲ့အချက်တွေကိုတိတိကျကျပြန်လဲတုံ့ပြန်ဖြေရှင်းသွားမှာဖြစ်ပါတယ်ဗီဒီယိုနဲ့ပြန်မှာဖြစ်ပါဘဇက်ကမှာနော်တတိရှိကြည်ရဲတဲ့ကောင်ရှိတတိစားလိုက်ကြပြန်နော်ဒီကြင်ကြက်အပါဝင်တနိုင်ငံလုံးက
ကျန်တဲ့ငါအပေါင်းဟာဝင်းမိတ္တယုံတပည့်ဟောင်းတွေရဲ့ဝိုင်းချက်နောက်တစ်ခုကဗုဒ္ဓလိုင်တန်ခါကိုရက်ကကျညာချက်တွေတကမာလုံးကဗုဒ္ဓဝန်တော်ဝင်ယဟန်ရှင်လူပြည်သူအပေါင်းဟာဝင်းမိတ္တရှာတော်ကြီးကိုစစ်တပ်ကပြစ်ခတ်မှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဘောဓတကြီးနဲ့တုတ်ပြန်ကြဖို့ကိုစစ်တယ်အဲ့တော့ကံတုံးစစ်ရှာတော်ဖျားကြီးရဲ့မိကြချက်အချို့တွေလည်းနားထောင်ကြည့်ဖြစ်နောက်ထပ်တနာထောင်ကြည့်ပြီးတော့စစ်တပ်ရဲ့ရုံမာမှုကိုပုံပေါ်ကြည့်ပါလို့ရဟန်းတန်ကအပေါင်းကိုဒီနေ့ကရှောက်ထားအပ်ပါစလိုက်ပါကာမ86ဖြစ်တော့မှန်ပါတယ်အဲ့လိုဖြစ်တဲ့အခါမှာဘုရားကြီးတော်လည်းမှန်မှမသိသူ့လည်းမှန်မှမသိဘုရားကြီးတော်ကတရားဖွင့်ပြီးတော့ပြင်မဲ့ခလိုက်ပါဘုရားကြီးတော်ရဲ့သင်္ကန်းကြီးသိအလေးအကကဖြစ်ပြီပါအဲ့လိုသိတဲ့သင်္ကန်းကဖြစ်တဲ့အခါဘုရားကြီးတော်ကကားနဲ့ကြည့်လိုက်တဲ့အခါအရှင်ဘုရားတို့ရဲ့ဤတော်နောင်တော်ဒဂရမတို့ရဲ့ဆရာတော်ဖြစ်တဲ့ဝိရိယမိသားစုဆရာတော်ကခေါင်းနဲ့ဆက်ချပြီးတော့အသက်ရှိတော်ပါဘုရားဝိုင်းပြီးတော့ဘောကပပန်းကြီးပြလိုက်တာကိုနဲ့ချက်ရှိချက်တော့ရှိပါကြာရောဝိရိယမိသားစုဆရာတော်ကတော့ဓမ္မဝတ္တခန္ဓာလုံသိသွားပါတယ်ဘုရားဘုရားကြီးတော်ကတော့ခေါင်းဝင်กายมันสาขึ้นมาเลยเนี่ยเนี่ยมีเมยอกๆกันเค้าเนี่ยเย็ดเสร็จล่ะพี่ล่ะเนี่ยอ๋อนี่นี่ทีเราเย็ดเสร็จอ่ะล่ะลูกพอก็ผมมาป่าได้ชิงๆเปล่าอีสิบโสตานี่สิบโสตานี่พัสดากองนี่เย็ดเสร็จล่ะพี่ล่ะอาชีพเนี่ยรู้อ่ะเปล่าพอนี่มาพี่รู้ป่ะกาลกาลเนี่ยไปกันก็ยามลูกค้าเนี่ยဒီပါလေဗျာသူ့ကိုလည်းဝင်ခါပါကြားတယ်နော်အဲ့တော့ဘယ်နေနေအောင်ဇာတော်ကအားရမှာဘုရားမင်းတော်ကအပြစ်မဲ့မှာဇာတော်ကကာနမကပါနေလို့ဇာတော်ဝေဝေးကြည့်ပါတော့ကားစရာကလည်းပဲလက်နဲ့ကြည့်မှာလက်သုံးချောင်းနဲ့ပြတ်သွားလက်သုံးချောင်းပြတ်ဘောင်းကြီးကတော့မန္တလေးပဲခြေပြားကနမကပါနဲ့အရှင်သာရဘုံကြီးရဲ့ပြီးပါတော့ဘယ်မှလည်းဘုံမစပါနဲ့ကြားရတယ်ဘုံကြီးကမှတဏှာကြီးတော့ကြားပါတယ်ဘုရားမိတော်တို့ကျွန်လည်းမတို့ပြရရောက်ဖတ်စစ်တဲ့မင်းတို့လိန်ချင်းနေတယ်နိုင်ငံရေးတာမကျော်မကျမ်းပြူဆရာတော်အကျင့်သိက္ခာရုပ်ကြီးအနိုင်ငံလုံးကကိုယ်ကိုအထာရတော့အနိုင်ငံလုံးရဲ့ဗုဒ္ဓသာသနာတော်အတွက်စာတင်သားမြောက်များစွာကိုမေးထုတ်ပေးနေတော့သာသနာအဆန်းစမိုင်းလင်းဗုဒ္ဓဆိုတဲ့တိတိကူဆရာတော်ဖရာဘာများပြောကြလို့ပါလဲဖရာရွှေရှင်သာသနာပိုင်ကြီးရွှေချစည်းဝေးသွားတာဝင်းနေမိတော့နောက်တစ်ခုကတနတ်နဲ့အညိုးတကြီးခုနှစ်ချက်ရှစ်ချက်ပြစ်တာစပုတ်စတာရီကလက်ရှိတဲ့မှာမြင်အောင်ကြည့်ရင်ဒီတော့ဗုဒ္ဓသာသနာတော်ကိုယ်ခွေကြောင်တော့ကျွန်တော်တို့မြန်မာနိုင်ငံကဂျန်တန်ကတော့အပေါင်းတို့နိုးထကြောင်လို့ကျွန်တော်ဖြတ်ပြောတယ်ဖတ်စစ်တဲ့ဒီနေ့ချိန်ကြီးဝင်မခံသေးတယ်တောင်းမှလိုက်ယုံနဲ့လည်းပြေလေသွားရမယ်ကိစ္စမျိုးမဟုတ်ဘူးဆိုတာအရှင်ဘုရားတို့တတိချာချာနိုင်ငံနိုင်ငံကျော်ကျမ်းပြဆရာတော်တပါးကိုတော့ဒီလိုရက်ဆက်တယ်ကံ30ဆရာတော်ဘုရားကြီးကိုတော့စွန့်မကြွေးခိုင်းပဲဖုန်တိန်ပြီးမန္တလေးနန်းတွင်းထဲမှာစစ်မေးတဲ့နိုင်နဲ့ချီပြီးတော့ဒီကောင်းလေးရုံလာကြလေပြီဗျာသိလားဒီကောင်းလေးရုံနောက်ထပ်ထိုက်ရုံလာတဲ့ဗီဒီယိုကလစ်တစ်ခုထပ်ပြအားလုံးကြည့်စစ်တပ်ကတော့ရိုးကိုက်ကိုယ်ဝဲစားများအောက်တန်းစားများဆရာတော်တန်ကားတော်ကိုလာရောက်ငင်းခုံပြီးတော့သူတို့လောက်တာမဟုတ်ပါဘူးမျက်ရည်ကန်ထိုးအတနာခံရင်ညူမြင့်နေငယ်နေဒီတစ်ခါခွင့်မလို့ကြပါနဲ့တော့အရှင်ဖရာတို့ကြည့်လိုက်ရအောင်ဒီကနေပြောတာကဒီကြီးကဒီကြီးကအားလည်းတော့ဆောင်းပြီးတော့ဒီကနေပြောတာကဆောင်းမှုလေဆောင်းမှုလေတော့ဒါတော့ဒီကနေပြောတာကဆောင်းရတယ်
နိုင်ငံသာသနာအကျော်မှာချန်ပီယံဆရာတော်ကြီးမှန်မှချလဲမဟုတ်ဘူးတနက်နေ့ပြစ်ခံရတာကဘာအရက်ရက်ကဗုဒ္ဓဘာသာဝင်တွေဗုဒ္ဓဘာသာနိုင်ငံတွေကြားလို့မှကောင်းကြပြီးရဲ့တခါတကမတွေရှင်ဘုရားတို့ကိုစွန့်ကပ်နေတဲ့တခါတကမတွေလည်းတောကမျက်ကြီးဝင်နေကြရအောင်အရှင်ဘုရားတို့ဒီတခါခွင့်မလို့ကြပါနဲ့တော့ဗျာပရိနေကုစကကံတပိတ်မဖြစ်ရဘူးတွေ့ရောတန်ကအရေးခင်းတော့ကရှင်ပြတော့တပိတ်မောက်ခဲ့တဲ့စစ်ကောင်စီစပစစ်တက်အခုဒီတပိတ်မဖြစ်တန်ကာဒုကဖက်စစ်တက်ကိုပြင်းပြင်းထန်ထန်တပိတ်မောက်ဆန့်ကျင်ပေးပါရဲ့ဒီကနေ့ဒီရက်တော့ရှောက်ဒီကဲဒါကဆရာလေးမြေကျော်ပြီးတော့ဖိုင်ဖြစ်ပါတယ်နော်အဲ့တော့ဆရာတော်မိတ်သွားတော့ရှင်းရှင်းလေးပါပဲနော်သူတို့လောက်တာတိတာတယ်ပေါ့နော်အဲ့တော့တခုစဉ်းစားချက်ရှိတာဟာဒီကားကိုပြစ်တဲ့ချိန်ပေါ့နော်တာယာတွေပါပြီးပြစ်ပြီးမှရက်လို့မရဘူးလားပေါ့နော်တကယ်လို့ဟာ PDF ဆိုရင်တော့မှပြီးမှကားရဲ့သွားတဲ့အချိန်ကျမှဝိုင်းပြီးမှသူတို့တကယ်လို့ PDF ဆိုလဲအဲ့လိုပြစ်ပေါ့နော်အခုကမဟုတ်ဘဲနဲ့ကားကိုတိုက်ရိုက်ကြည့်ပြစ်တာကြီးကတော့တော်တော်ကြီးချင်းနေဆိုးတယ်ပေါ့နော်ထဲမှာဖြစ်ချင်တော့လဲဒီဆရာတော်ကြီးပါလာတော့တော်တော်လေးကိုပို့ပြီးတော့ဆိုးသွားတာပေါ့နော်အမှန်ဆိုရင်သူတို့ကမသေးချဘူးကားမှန်ချမောင်းနေဆိုရင်တော့တာယာတွေပါပြီးပြစ်ပြီးမှကားရက်တော့ပြစ်လို့ရတယ်လေနော်ဒါပေမဲ့ဒီလိုမျိုးပြစ်သွားတဲ့ခါမှာအခုချိန်မှာတော့တော်တော်ကြီးကိုချင်းနေဆိုးတဲ့ချိန်တွေဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်ပေါ့နော်ဆရာလေးမကျော်ပြီးသွားတဲ့အခါမှာဒီဆရာတော်ကြီးရဲ့အကြောင်းလေးတွေရဲ့အာဘလို့အကြောင်းအရာလေးပေါ့နော်ဒီဖြစ်ခက်ခံရတာနဲ့ပတ်သက်ပြီးတော့ရိုးထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်ဝင်းနေမိတာရုံကြောင်းတဲ့ဆရာတော်ပြန်တော်မူသွားတာဟာဘုရားသာသနာနဲ့တိုင်းပြည်အတွက်အများကြီးနှစ်နာဆုံးရှုံးရတယ်လို့လက်ရှိမဟာနာအဖွဲ့ဝင်ဆရာတော်တစ်ပါးဖြစ်တဲ့ပဲခူးမြို့တာမဏေကျော်ကြောင်းတဲ့ဆရာတော်ကခုလိုမိန့်ပါတယ်သူပြုတဲ့ကျမ်းစာလေးအရှင်သာကျန်နေပြုလို့သူရှင်းသန်းစရာတော့ဆိုပြီးတော့အလိုသိနေတာပေါ့နော်။သာမဝါးရီအနေနဲ့လည်းပဲသူထူးထူးချွန်ချွန်လေးအများကြီးအောင်ခဲ့တာပေါ့။သာဝါးရီအနေနဲ့လည်းပဲဂျခဝိုင်းမှာလည်းသူတာဝန်ကစာချခဲ့တာ။နေပေါင်းများစွာ။နောက်သူကြောင်ဝင်းနေမိတာရောဆိုပြီးဒီဘက်မှာခွဲထွက်လာပြီးတော့အဲ့ဒီမှာလည်းပဲစာရီချကျန်းစာရီရေးနေတာပါ။ဗာဒေနာလောကသူရေးတဲ့ကျန်းစာရီအများကြီးခံရရတာပေါ့နော်။အခုလိုဖြစ်သွားတော့လည်းသာသနာအတွက်အများကြီးလောကအတွက်အများကြီးတိုင်းပြည်အတွက်အများကြီးမျက်နှာဆုံးရှုံးရတာခွန်းတော့မြန်မာနိုင်ငံထရဝါဒဗုဒ္ဓသာသနာမှာဒုတိယအကြီးဆုံးသောတန်ခါးဂိုင်းဖြစ်တဲ့ရွှေကျင်ဂိုင်းမှာလည်းဘူအလုံးမှုဆောင်တပားဖြစ်တဲ့ဆရာတော်မူနေတာဘီဝန်တာဟာအခြားသောထေကြီးဝါကြီးဆရာတော်တပားနဲ့အတူမန္တလေးမြို့မှာကျင်းပမဲ့ရွှေကျင်ဂိုင်းအစည်းအဝေးတက်ဖို့သွားရင်လမ်းခုလတ်မှာစစ်ကောင်စီတပ်ဖွဲ့ရဲ့ပြစ်ဒဏ်ချင်းကိုခံခဲ့ရပါတယ်ရန်ကုန်မြို့ကံတုံးသင်ကျောင်းတိုက်ဆရာတော်ပရဏာဂုဏိကာဘိဝန္တာနဲ့အတူဇွန်လ19ရက်မနက်ပိုင်းကရန်ကုန်ကနေမန္တလေးကိုလေကြောင်းနဲ့ရောက်လာတဲ့ဆရာတော်ဟာဒရဦးလေးစိတ်ကတဆင့်ငဇုံမျိုးကရွာတရွာကိုကားနဲ့အသွာလမ်းမှာတနက်နဲ့ပြစ်ခတ်ခံရတာဖြစ်ပါတယ်။ဆရာတော်ပြစ်ခတ်ခံရတဲ့နေရာဟာမြို့သားငဇုံကားလမ်းပေါ်ကမကြီးရွာနဲ့ကမရွာအနီးမှာလို့သိရပါတယ်။မန္တလေးမြို့အနောက်တောင်ဘက်45မိုင်လောက်အကွာမှာတည်ရှိတဲ့နေရာဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့မြို့သားညီညွတ်ရေးအစိုးရလက်အောက်ခံကာကွယ်တပ်ဖွဲ့တွေကမိုင်းဆွဲပစ်ခတ်တိုက်ခိုက်တာကြောင့်ဆိုပြီးလိန်လေထုတ်ပြန်ခဲ့ပါတယ်။မျက်မြင်သက်သေတူဖြစ်တဲ့ရင်မောင်းကိုလည်းတော်လှန်ရေးတပ်ဖွဲ့တွေလက်ချက်နဲ့ဆရာတော်ပြန်တော်မူရတာဆိုပြီးဖိအားပေးထွက်ဆိုခိုင်းခဲ့ပါတယ်။ BJP ကြပါသမားကတနက်ခွနချက်နဲ့ဖြစ်သေးတယ်။တကယ်တော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖောကားပေါ်ကနေတနက်နဲ့ဝိုင်းပစ်လို့ပကိုးဆရာတော်ပြန်တော်မူရတာလို့မျက်မြင်သက်သေဖြစ်တဲ့ကံသုံးစင်ကြောင်းတိုက်ဆရာတော်ရဲ့မနေ့ကမိတ်ကြချက်အပြည့်အစုံကြောင့်စစ်ကောင်စီရဲ့လိန်လယ်ထုတ်ပြန်မှုဟာဘူးပေါ်တယ်လို့ပေါ်လွင်သွားခဲ့ပါတယ်။အများကြီးရင်းစစ်လာကြပါဗျာ။ဘုန်းကြီးတွေဒီလောက်ရင်းစစ်ရတယ်လားဘောကားပူမှာပါတယ်။ဒီစစ်ရင်းစစ်ပြောရည်ဘောကားပူမှာပါတယ်။ရင်းစစ်လာကြတယ်ရှင်များတို့ကဗျာဘုန်းကြီးမသိလို့ပါကားကားလေးပြေးတာဆိုရန်သူကားပြေးသူတို့ပြေးပါလေ
ကံတော်တဲ့ကျောင်းနိုင်ဆရာတော်ကြီးကိုလည်းစစ်ကောင်စီတပ်ကမန္တလေးနန်းရွင်စစ်ကြောရေးအထိခေါ်ပြီးအချိန်အတန်ကြာစစ်ဆေးခဲ့ပါတယ်။ထေကြီးဝါကြီးဆရာတော်တပါးဖြစ်လို့ပြန်လို့ပေးလိုက်လို့သာတီလာကုံမြဲမြံတဲ့ဆရာတော်ကြီးရဲ့ဖြစ်စဉ်အမှန်မိတ်ကြားချက်ကိုပြည်သူအများကြားသိခွင့်ရခဲ့တာပါ။ဒီနေရာမှာတာမန်တန်ဃာတော်တပါးဆိုရင်ပြန်မလွတ်ပေးတော့ပဲဖမ်းဆီးလိုက်တာဒါမှမဟုတ်နှုတ်ပိတ်လိုက်တာမျိုးအထိစစ်တပ်ကကျူးလွန်မှာအသေးချာပဲဖြစ်ပါတယ်။ဝင်းနေမိတယုံကျောင်းတိုင်ဆရာတော်ကြီးရဲ့တပည့်တကာရင်တွေကတူဦးဖြစ်ပြီးလက်ရှိမှာဘုကိုတိုင်အတွင်းစစ်ရေးလှုပ်ရှားနေတဲ့တော်လိုင်းကောင်းဆောင်တူဦးဖြစ်တဲ့ရဲဘော်တင်ဦးကလည်းစစ်တပ်ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ခုလိုပြောပါရယ်ကျက်ဖက်စစ်ကောင်စီရတိရတိုင်ပဲလိန်တာပေါ့ဗျာဟိုအဲ့ဘက်မှာကဒီဖြစ်စဉ်ဖြစ်သွားတဲ့အချိန်တည်းမှာဘာထိတွေ့မှုမှမရှိဘူးလေဘာမှလည်းမဖြစ်တာဘူးအဲသူတို့လုံရုံလို့စဉ်အတိုင်းပါပဲအချမ်းဖက်စစ်ကောင်စီပြည်သူတွေပေါ့နော်ဟိုသူတို့လုံရုံရေးအကြောင်းပြပြီးတော့ပြန်ပြစ်လိုက်တာပြစ်လိုက်တော့ဒီဖြစ်စဉ်ဖြစ်သွားတာပါနော်ဟိုသူတို့ပြောသူတို့ကတော့ခွဲနေလဲဘာမှဆိုင်မအောင်ရလူမှုကွန်ရက်ပေါ်မှာပေါက်ကြလာတဲ့တာသနာရေးဝန်ကြီးဌာနရဲ့အစီရင်ခံစာထဲမှာလဲဆရာတော်လိုက်ပါလာတဲ့ကားကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရပ်တန့်ခိုင်းရမှာမရပ်ပေးသလိုမမချပဲမောင်းတာကြောင့်ပြစ်ခတ်ခဲ့တာလို့အတည်ပြုထားပါတယ်ဘကုမျိုးကဝင်းနေမိတယုံကြောင်းတိုင်းမှာတော့ဆရာတော်ရဲ့ဇာပနာကိုလာမဲ့28ရက်နေ့မှာကျင်းပဖို့စီစဉ်နေကြပြီးကျောင်းတိုင်းအတွင်းမှာစစ်တပ်ကအရဲဝတ်တွေနဲ့လုံခြုံရေးတင်းကျပ်ထားတယ်လို့သိရပါဗျ။စစ်ကောင်စီဘက်ကတော့သူတို့ရဲ့သတင်းထုတ်ပြန်မှုဟာကံတုံးစင်ကျောင်းတိုင်းဆရာတော်မင်ကြားချက်နဲ့ကွဲလွဲနေကြောင်းဒီကနေ့မှဝန်ခံထားပြီးလိုအပ်တဲ့စုံစမ်းစစ်ဆေးအရေးယူမှုတွေဆက်လုပ်သွားမယ်လို့ထုတ်ပြန်ထားပါဗျ။ဖြစ်စဉ်အမှန်ကိုထုတ်ဖော်လိုက်တဲ့ထေကြီးဝါကြီးဆရာတော်တပါးရဲ့မင်ကြားချက်ကြောင့်လိမ့်လည်ထုတ်ပြန်ခဲ့တာတွေဘူးပေါ်သလိုပေါ်သွားတဲ့စစ်ကောင်စီကတော့ဒီဖြစ်စဉ်မှာရင်မောင်းတဲ့အစဉ်ခံစားရတဲ့တိုင်းသာသနာရေးမှုကိုအပြစ်ပုံချဖို့ကြိုးပမ်းနေပါဗျ။ပိတကတ်သုံးပုံတွေကနှစ်ပုံကိုအကုန်ဆောင်ခဲ့ပြီးလက်ရှိတော်လိုင်းထင်းချုံနယ်မြေတစ်ခုမှာနေထိုင်တဲ့မန္တလေးမြို့ကဆရာတော်တပါးကတော့ဝိနေမိတယုံကျောင်းတိုက်ဆရာတော်ပြန်တော်မူရတာဟာစစ်အာဏာသိမ်းမှုရဲ့အကျိုးဆက်ဖြစ်ပြီးဗုဒ္ဓဘာသာခေါင်းဆောင်တန်ဃာတော်ကြီးတွေအနေနဲ့စစ်ကောင်စီကိုကန့်ကွက်ပြောဆိုသင့်တယ်လို့ခုလိုမိန့်ကြားလိုက်ပါတယ်။ဆရာတော်ကြီးတွေပါဝင်တိတိကျဆရာတော်တို့ဥစေကိန်တို့အပါဝင်ပေါ့ဒီလိုဆရာတော်ကြီးတွေကဒီစစ်အာဏာရှင်ကိုအာဏာသိမ်းဖို့လည်းသူတို့မြောက်ပေးခဲ့တယ်အာဏာသိမ်းပြီးနောက်ပိုင်းမှာလည်းပဲသူတို့ကဆက်လက်ပြီးတော့ထောက်ခံအပိနေတာတွေဟာရည်သူလူထုနဲ့ယထာတလန်တန်တလန်တွေဖြစ်နေပါတယ်ဆရာတော်တွေရှောက်တယ်လမ်းဟာဒါတွေဟာဥစဉ်တို့ဒေါ်လန်ရေးကာလဒေါ်လန်ရေးကာလအလွန်မှာသာသနာတော်အတွက်ရည်သူတွေကြားမှာသာသနာကြားရှားမှာကြီးမားတဲ့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်လေဆိုတာဥစဉ်ကတော့တတိပေးခြင်းပါတယ်ဒါကြောင့်ဒီဆရာတော်ကြီးပြောင်းတော်မူခြင်းဟာသာသနာရေးဘက်ကကြည်ရင်ကြီးမားသာသနာတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့ဆိုနိုင်တယ်လို့တစ်ခုသင်္ကန်းစာအနေနဲ့ယူသင့်တာကတော့သံဃာတော်တွေရောသံဃာငယ်တွေရောသံဃာကြီးတွေရောဒါဟာမယုံနိုင်ဘူးဆိုတဲ့အာဏာရှင်အုပ်စုမတရားတဲ့ရှင်ယူယူမိုင်းမှအာဏာသိမ်းလိုက်ခြင်းရဲ့အကျိုးဆက်ကအကျိုးဆက်တစ်ခုပဲလို့လေးလေးနက်နက်သဘောပေါက်တဲ့သင်္ကန်းစာယူသင့်တယ်လို့သင်္ကန်းတော်ပြောခြင်းဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะတကယ်ပဲစိတ်မကောင်းစရာပဲဖြစ်ပါတယ်เนาะဒါဒီစစ်ကောင်စီတမင်လောက်တာလားမတော်တဆလားဗောနော်ဒါလည်းစဉ်းစားစရာဖြစ်ပါတယ်เนาะအဲ့တော့ဘာဖြစ်ပြောဒီကိစ္စမှာတော့ဆရာတော်ကြီးကဗောနော်ဆုံးရှုံးမှုကတော့တကယ်သူတို့တိုင်းပြည်အတွက်တော့တော်တော်နှစ်နာတာဖြစ်ပါတယ်เนาะအဲ့တော့စစ်ကောင်စီကဘယ်လိုထပ်ပြီးတော့လေုံမလဲဆိုတော့ကျွန်တော်ကြည့်နေဗောနော်ဗီဒီယိုလေးကဒီလောက်ပါပဲအဆောဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကြုံပြန်တွေ့ကြမယ်เนาะ